မြန်မာနိုင်ငံကိုပထမဆုံးလာရောက်တဲ့ပေါ်ယဟမ်းမင်းဖြစ်တဲ့ပေါ်ယဟမ်းမင်းကြီးဖရန်စစ်ရဲ့အဖွဲ့ဟာဒီကနေ့ညနေပိုင်းကနိုင်ငံတော်တန်ခတ်မဟာနာယကဆရာတော်ကြီးတွေနဲ့ရန်ကုန်မြို့ရှိကဗအားအေးကုန်းကြီးဝိဇယမင်္ဂလာဓမ္မသဘင်မှာတွေ့ဆုံခဲ့ပါတယ် ထွိဆောင်ရမှာနိုင်ငံတော်တန်ကမဟာนายကအဖွဲဥက္ကဋ္ဌအဘိဓဇမဟာရထာဂုရုအဘိဓဇအက္ခမဟာတတ္တမဆောဒီကမန္တလေးမြို့ပမောဆရာတော်ဒေါက်တာဗဒန္နာကုမာရာပြေဝန်သားကနှုတ်ခွန်းဆက်စကားမျှကြော်မှုခဲ့ပြီးနောက်ပௌရဟံမကြီးဖရန်စစ်ကလည်းနှုတ်ခွန်းဆက်စကားပြန်လည်ပြောကြားခဲ့လို့သိရပါတယ်။အဲဒီနောက်နိုင်ငံတော်တန်ကမဟာนายကအဖွဲဥက္ကဋ္ဌဆရာတော်ကြီးနေပௌရဟံမကြီးဖရန်စစ်တို့ဟာအပြန်အလှန်အမှတ်တရလက်ဆောင်ပစ္စည်းတွေပေးအပ်ခဲ့လို့သိရပါတယ်။ ဒီလိုတွေ့ဆုံရမှာတော့နိုင်ငံတော်တန်ခမဟာนายကအဖွဲ့ဥက္ကဋ္ဌဘမောဆရာတော်ကြီးဒေါက်တာဗဒန္နာကုမာရာပီဝန္ဒာဦးဆောင်တဲ့နိုင်ငံတော်တန်ခမဟာนายကဆရာတော်ကြီး68ပါတတိယအဖွဲ့ဝင်နဲ့တွေ့ဆုံနေတာဖြစ်ပါတယ်ဘမောဆရာတော်ကြီးနဲ့အတူအကျိုးတော်ဆောင်ချုပ်ဆရာတော်ဦးစန္ဒီမဒုတိယဥက္ကဋ္ဌစင်မင်းဆရာတော်ဗဒန္နာဩဘာသာပီဝန္ဒာဒုတိယဥက္ကဋ္ဌပတိန်းဆရာတော် ဦးဝီလာသားတို့အပါအဝင်ဆရာတော်ကြီး78ပါးချွာရောက်တော်မူကြတာဖြစ်ပါတည်းပေါ်ယဟံမကြီးဖရန်စစ်ဟာဒီကနေ့မနေ့ပိုင်းကလည်းရန်ကုန်မြို့ကြိုက်ဆန်အားကြဲကြွေးမှာဝှစ်ပြူစူတောင်းပွဲကျင်းပခဲ့ပြီးခရီးရန်ပါတာဝင်များနဲ့ပြည်သူတသိန်းခန့်တက်ရောက်ခဲ့လို့သိရပါတည်းနှွေမာလာ29ရက်ကမြန်မာနိုင်ငံရန်ကုန်မြို့ကိုစတင်ရောက်ရှိလာခဲ့တဲ့ပေါ်ယဟံမကြီးဖရန်စစ်ဟာနှွေမာလာ28ရက်နေ့မှာတော့နေပြည်တော်ကိုတွားရောက်ခဲ့ပြီး နိုင်ငံတော်သမ္မတဦးထင်ကျော်နိုင်ငံတော်ရဲ့ဒံမင်္ဂန်ပို့ကိုတော်အောင်ဆန်းစုကြည်တို့နဲ့တွေ့ဆုံခဲ့တဲ့လိုနေပြည်တော်ရှိမြန်မာအပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းဗဟိုဌာန MICC2 မှာအဆိုရအဖွဲ့ဝင်တွေတက်တမန်ညီနဲ့အရက်ဖက်အဖွဲ့စီတွေကိုမိန့်ခွန်းပြောကြားခဲ့ပါတယ်။ပုတ်ရဟန်းမင်းကြီးဖရန်စစ်ရဲ့ခရီးစဉ်ဟာနိုဝင်ဘာ29ရက်နေ့ကနေနိုဝင်ဘာ30ရက်နေ့ထိ၄ရက်ကြာမြန်မာဖြစ်တယ်လို့သိရပါတယ်။